Hello, Minglava, Adobe Pagemaker 7.0 tema. So yeah, Akua edit story go Lila Mapipane, edit story. Keyboard was and control E one Yara, control E. Obi, edit story go, no Nila so. Ako, Dinayama, the time pony, no? Get me all. Edit layout edit story. That's when I go the man lost him about you, no? Can I lay something like that? No? The edit story, ma, didn't you? No, edit layout, no? You can go lost edit story. Yavi, the time Yavina. Get me in Yavin, two laws a petala. My edit story and change right, Pagemaker find it or Tibetame, Pagemaker deal Tilana, Pagemaker deal Tilalucian, the only laws of payla. Get the only celebration, edit story, the only owner, Sally was celebrium, edit story law. By another, Sa was celebrium, edit story, Yamani. Get a giant, a who. Edit story, gone and petala, my share. Edit story and change is a real, no? The hobby. Edit story, there being change or domain, change our wing utilities, utility animal change, give up us and control H go maybe, control H. The hobby change the red about it, Janavi. Pine walk power beyond Yanai. No? BRUNE and Blue 9. Blue 9 or Dimasan, a gono, a G, Salon G, but not capital letter and P. Blue 9 when the crew pilot. Yeah, was on my Blue 9 the crew, no? B R U and E and Blue 9 so we are at the Blue 9 so there's a long or Babiang my B R U and E and Blue 9 so we are Blue 9 so there's a long or B R U and E I Blue 9 so we are young member. Huh? This Lomio Salon Pyongyang. The Lomio Salon or the Lomio Pyongyang. I had a Lomio Sorigina, no, Daviana. Get hobby. Get do Yamo the Pines or I shall be Yamabo. Get Dravia, Brunei. But my son survive my trade. Yeah, hello. Get hobby. I don't know. Change with young leather. Get blue young $2. Change young leather, come on. Change. Find days. Get hobby. And the blue 9. Change all. Change all without young leather, no? Change all. Huh? Change all. Yeah. Wait, that doesn't have a good loss, do Blue 9. Then, the one lower the dual of being left from a beyond you, no? The hobby. So, utility change. Blue 9 so that, what the time beyond BRU and the I Blue 9 no? The hobby. Fine, Davy. Fine next, and my Davy. Emma. Change all. Don't like that. No, we don't. Change all the laws that on the young fine. Continue from the beginning of story. A son is Samala, yes, a son is Salman. Do you go hobby? You go sound at the raw. You don't want to go, no? The hobby. Hello, change. Down there. Change all. Don't like it. No? Corridor attribute, dark corridor, change corridor attribute, or go China, change no yard, so that's for me, okay. Yeah, Linia Male. Blue 9, you go down in a half, down no yard, that do a payment down at the Blue 9, so that's a long go, be a down in a tama, be a chocolate. BI ပဲပြောင်းမရောက် Bruna and E
I တလုံး B တလုံးပေါ့နော် BI လို့ပြောင်းမယ်ပြီးတော့ fine တွေ့ပြီပြီးရင်ဒီကောင်မှာ change ပြောင်းလိုက်မယ် BI ဆိုတော့ပြောင်းသွားတယ်လိုမျိုးပေါ့ဟိုကဲတူကိုဟိုက change all လုပ်လိုက်မယ်ကဲအကုန်လုံးပြောင်းသွားပြီဗျာ Brunei ဆိုတဲ့စကလုံးတွေအကုန်လုံး BI တွေဒီမှာလေး BI ဒီမှာလေး BI တွေဒီမှာလေး BI ဟုတ်ပြီဒီမှာလေး BI ပြောင်းသွားရင်ကဲဒါဆိုရင်ပိတ်လိုက်တော့ကဲသူ့ကိုပြန်ပြောင်းရင် BI ဆိုတဲ့စကလုံးကို Brunei လို့ပဲပြောင်းရင်အဲ့ကစာအုပ်တွေလုပ်တဲ့အခါမှာစာအုပ်တအုပ်လုံးကိုပြောင်းလို့ရှိရင်ဒီနေ့စနေနဲ့ပြောင်းလို့ရှိရင်တော့အရင်ကတက်တာတယ်အရင်ကမြန်ဆန်တယ်ကိုယ့်ကိုလိုက်ပြောင်းနေရမယ်ဆိုတော့ဘယ်နေရာမှာဘာရှိမယ်ဆိုတာကိုလည်းမသိနိုင်ဘူးလေအဲ့လိုမျိုးပေါ့နော်ကဲဟုတ်ပြီဆိုပါတော့ BI နဲ့နောက်ဒီမှာအဲ့ BI ဆိုတဲ့နေရာကိုကျွန်တော်တို့က utilities change ဟုတ်ပြီဒီနေရာမှာ BI လို့ပဲနာမည်ပေးလိုက်မယ်နော် BI ဆိုတဲ့ကောင်ကိုတဲ့ဟုတ်ပြီ BI အဲ့ BI ကို Brunei ဆိုပြီးတော့ပြောင်းမယ် BRUNEI Brunei ဟုတ်ပြီ Brunei ဆိုပြီးတော့ကဲဟုတ်ပြီ fine ရှာလိုက်ပြီဗျာ fine တွေ့ပြီလား fine ကဲဟုတ်ပြီအဲ့မှာ change all ဆိုတဲ့အကုန်လုံးပြောင်းလိုက်တယ် Brunei Brunei change all no changes made မလုပ်သေးပါဘူးလားကဲ fine ရှာကြည့်အောင် search complete တွေ့လား BI တွေ့လားဆိုတော့ fine search complete fine ရှာမယ် change all no changes made ပိတ်လိုက်တော့အဲ့လိုနော်ကဲလောလောဆယ်အခုဒီမှာပြောင်းနော်ကဲဒီကောင်လေးတွေကိုတော့ပြန်ပြောင်းကြည့်အောင် Brunei နဲ့ Brunei ဒီမှာဒီကောင်လည်း BI လို့ပဲတာလိုက်ဒီမှာလည်း BI နော်ကဲဟုတ်ပြီဒီကောင်ကိုပြန်ပြီးတော့သူ edit layout ကိုပြန်သွားလိုက်နော် edit layout သွားလိုက်ပြီးတော့ဒီကောင်လေးတွေကိုBrunei BRUNEI Brunei ကဲဒီကောင်လည်း Brunei ပဲပြောင်းထားကြနော် BRUNEI Brunei ကဲလည်းမျိုးပြောင်းမယ်နောက်ပါရှိတယ်လဲ Brunei ကဒီမှာလည်း Brunei ပဲနော် BRUNEI Brunei အားလည်းနောက်ပြီးတော့ဘယ်မှာရှိတယ်လဲ Brunei BI ဆိုတဲ့နေရာဘယ်နေရာမှာရှိတယ်လဲဒီတိုင်း live ပြောင်းနေရမယ်ဆိုတော့ကြာကြီးကြာမှာပေါ့နော်ကဲဟုတ်ပြီဒီမှာလည်းဖြစ်ပြီ BRUNEI Brunei ကဲဒါကျောင်းသားကျောင်းသူတွေမြင်တဲ့အတိုင်းပဲပြီးလို့ရတာပေါ့နော်ဟုတ်ပြီကဲဒီဘက်မှာ Brunei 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 ကဲဒီမှာဘယ်မှာရှိတယ်လဲ Brunei ကဟုတ်ပြီကဲဟုတ်ပြီဒီ Brunei ဆိုတဲ့စကားလုံးကိုကျွန်တော်တို့ကပြောင်းမယ်နော်ဘာပြောင်းမှလဲဆိုတော့ Islam လို့ပဲပြောင်းလိုက်မယ်ဗျာ edit story control E ဟုတ်ပြီနော်ပြီးတော့ utility change အဲ့မှာ Brunei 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 ဆိုတဲ့စကားလုံးကို ISLAM Islam ဆိုပြီးတော့ပြောင်းလိုက်မယ်ဗျာဒါပဲကျွန်တော်တို့ကအဓိကတည်တော်ဖို့ပဲဘယ်ဟာကိုပြောင်းချင်တယ်ကိုပြောင်းချင်တဲ့စကားလုံးကိုဒီမှာ fine wall ရှာမယ် Islam နော်ချင်းမယ် Brunei fine ရှာမယ်ဒီမှာ story ဟုတ်ပြီကဲတွေ့ပြီဗျာကဲအဲ့ဒါကို Islam ချင်းပြောင်းမယ်ဗျာချင်းပြောင်းလိုက်ပြီ change all အကုန်လုံးကိုပြောင်းလိုက်ပြီဒီမှာကျန် Brunei Brunei ဒီ Islam Jerusalem ဟုတ်ပြီလားကဲဒါဆိုရင်ပိတ်လိုက်လို့ရပြီပြန်ထွက်ချင်တယ်ဆိုရင် edit layout ပေါ့ကဲဒါဆိုရင်ဒီနေရာမှာရှင်းနေတဲ့ Brunei ဒီ Islam ကိုတခါပြန်ပြောင်းချင်တယ်ကိုကြိုက်တာပြောင်းပေါ့နော် BRUNEI Brunei ဟုတ်ပြီလားကဲဒါဆိုရင်ဒီ Islam ကိုပြန်ပြောင်းချင်တယ်ဘာပြောင်းမှာလဲedit story utility change ဘာပြောင်းမှာလဲ Islam ကို
ISLAM Islam အဲ Islam ဆိုတဲ့စကားလုံးကိုလက်ရှာပါမယ် fine တွေ့ပါပြီ Islam ကတွေ့ပါပြီ ISLAM Islam တွေ့ပါပြီ Islam ကိုပြောင်းပါလဲဘရူနိုင်းဆိုပြီးတော့နိုင်ငံပြောင်းလိုက်မယ် NEM ဘရူနိုင်းကဲဟုတ်ပြီဗျာချင်းပြောင်းလိုက်ပြီချင်းကြောလုပ်လိုက်ပြီအကုန်လုံး Islam ဆိုတဲ့စကားလုံးတွေကအကုန်လုံးဘာတွေဖြစ်ကုန်ပြီလဲဘရူနိုင်းတွေဖြစ်ကုန်ပြီပေါ့ကဲဒါဆိုရင်ဒီနေရာမှာပိတ်လိုက်တော့မယ် edit story edit လေးအောင်ကဲဒါဆိုရင် edit story နဲ့ဒီထက်ကချင်းအကြောင်းကိုသဘောပေါက်မယ်လို့ထင်ပါတယ်ဒီအကြောင်းအရာကတော့ Adobe Pagemaker တင်တဲ့သူတိုင်းမတင်မဖြစ်တည်ထားမယ်အချက်ဖြစ်တဲ့အတွက်ဒီအခွေထင်းမှာထည့်ပေးလိုက်ရတာဖြစ်ပါတယ်တခင်းသားတွေကိုလည်းမျက်နှာတင်များမြင်အောင်ကျွန်တော်တို့ဘာချင်းမြင်တင်ပေးတော့မှာပါကဲဒါဆိုရင်တော့အကြောင်းသူအကြောင်းသားရဲ့အနေနဲ့အလုံးနားလေသဘောပေါက်ကြပါစေကျေးဇူးတင်ပါတယ်နော်